ကဲဒါတော့လက်တွေတည့်ပဲပဲเนาะဟိုဘက်ကကွာထစ်အောင်လေးဒီဘက်ကခွန်မင်းသားကြီးចောင်းစီอ่ะ37ပါဗျာเนาะဟိုဘက်ကကွာထစ်တို့3မှတ်ចောင်းစီอ่ะမင်းသားကြီး9မှတ်ပါဗျာ37ပါမှာတိတ်ဟောဟို73ပါเนาะ73ပါမလောက်သေးဘူးတကယ်လို့ပဲတော့ပါလေ37ပါဗျာเนาะဦးစံကိုပြန်လာဘွယ်ပြန်လာ15မှတ်3မှတ်နဲ့ចောင်းစီအောင်နိုင်သွားတယ်เนาะပြန်လာနိုင်သွားပါတယ်တော့ပါလေ47ပါဗျာเนาะကွန်မန်ဒါရဲ့ခေါင်းဘက်ရှင်ကတော့ quartet ကပါနက်ဆိုတဲ့ပြန်တည့်ပြီးတော့အောင်လေးတက်ခလာတဲ့နေရာမှာတော့ကိုစက်ပါဖြစ်တာကြောင်းစီပြန်လာပါဖြစ်တယ်ပြန်လာနိုင်ပါတော့ပြီးပါပြီကောင်းပါလေကွာထစ်57ဖြစ်သွားပြီနော်ကွာထစ်တို့ကတော့ငါးမှတ်ဒီဘက်ကကိုမင်းသားကြီးကြောင်းစီကတော့9မှတ်နဲ့ပွဲတော့တကယ်အကျိတ်နဲ့ရှိလာကြနော်ဟုတ်ကဲ့ကွာကူမိုက်တယ်ဟုတ်ကဲ့ပါဆိုရင်ဒီနေပါလေ7 5ပါကိုမင်းသားကြီးတို့စားပစ်ပါဗျာနော်7 5ပါတော့တုတ်ပြီးလိုက်ကိုမျိုးဝင်းသိန်းဦးရပြန်လွားပွဲပြန်လွားနိုင်ပါနော်ပြန်လွားနဲ့ចောင်းစီနဲ့ပြန်လွား15မှတ်ចောင်းစီ3မှတ်နဲ့ပြန်လွားနိုင်ပါပါဗျာနောက်ရင်းနေစာမွေးပြည့်စုံခတ်တင်စီဟုတ်ကဲ့ကိုကြီးဒါတိုက်ဆိုင်သွားပါကိုကြီးနော်ဒါတွေကတော့တမန်တကာလောက်ရမှုပြတိုက်ဆိုင်တာလို့ထင်နေတော့ကျွန်တော်တို့လည်းနေဝေးရလာပါနော်အပုံသမီး5 7ပါဗျာเซเว่นไฟบ่เนาะคอมเมนเตอร์ရဲ့ခရိုရဲ့လည်းတကယ်ကောင်းလုံးတယ်ဗျာเนาะเซเว่นไฟบ่ဟုတ်ကဲ့ကိုပြည့်ဟုတ်ကဲ့ပါကိုအကမူကြီးအဆင်ပြေလွင့်ပြီးပါမယ်ကိုကြီးအေးไฟဖြစ်သွားပြီเนาะအောင်လေးရဲ့ကန်ချင်းကတော့ဝေးဝါဖြစ်တဲ့အတွက်ကိုမင်းသားကိုအမှတ်တက်သွားပြီเนาะအေးไฟဖြစ်သွားပြီเนาะဟုတ်ကဲ့ရှမ်းလေးနောက်ပွဲလွှင့်ဦးမလားလွှင့်ပါပါပဲနော်ကောင်းကောင်းတို့စက်ပွဲခတ်ပါလားအဲကိုရနိုင်မင်းခန့်ကြီးအဲကလေးတွေစက်ပွဲတော့အစ်မပြေတော့ဘာလို့လဲဆိုတော့ပွဲတွေကများနေပဲနော်ဒီမှာတဲ့ပွဲတွေများလို့စက်ပွဲတီးတန်းလွတ်ဖို့ဆိုတာအချိန်မရှိတော့ပြအဲ့ဒါကြောင့်ပဲဟုတ်ကဲ့ဟုတ်ကဲ့ဟုတ်ကဲ့ကူချင်းလေကူချင်းလာကျောင်းစီကဘယ်လိုဖြစ်သွားလဲ15မှတ်3မှတ်နဲ့ရှုံးသွားတော့ပြန်လွားနိုင်သွားပြီနှစ်ပွဲလားဆိုဟုတ်တယ်ဗျကွာထစ်တို့ပွဲနှစ်ပွဲဒါမဲ့ကျွန်တော်တို့ကတော့ဒီဘေးကြီးဘာညာလောက်ထားလို့ပထမပွဲပဲအကျုံးဝင်တယ်ဗျတို့ကနှစ်ပွဲဆိုတာဒီရောက်မှပြောလိုက်တဲ့ပုံစံမျိုးပဲနှစ်ပွဲပဲเนาะအဲ့လိုပုံစံမျိုးကွန်မန်ဒါကြီးအရင်လိုကောင်းတော့မယ်တော့ဟုတ်တယ်ကောင်းပါတယ်ကွန်မန်ဒါကြီးဟုတ်တယ်ကိုတန်းစင်လေးကိုမင်းသားရဲ့တာပါလေတက်ရှင်ဒါမဲ့လဲစောင့်ကြည့်ရမပွဲတွေရအေးဖိုက်ပါကိုမင်းသားရဲ့စာပစ်ကတလုံးပေါက်သွားဖြစ်တဲ့အတွက်95ဖြစ်သွားပြီနော်ကိုမင်းသားရဲ့စာပစ်တွေတကယ်ကျန်းတယ်ဗျာနော်95ပါဗျာဟုတ်တော့ဗျာ9နှစ်မှာတော့တကယ်ကောင်းတယ်ဗျာနော်ကိုမင်းသားရဲ့စာပစ်ကတော့ဖိုက်9ပါကွာထစ်တို့စာပစ်ပါစာမွေးရှိနေလို့ပါဗျာအစောကလိုက်ပါလို့ပြိတ်တယ်ဟုတ်တယ်တင်ပါဗျာဦးစင်းကြီးအရှင်နေတည်းရဲ့ကြောင့်ပါ95ပါဟုတ်ကဲ့ကိုမျိုးမင်းအားပေးပါဗျာကိုမင်းသားကြီးတို့စားပြပါနော်95ပါဟုတ်ကဲ့နေပူလေးသူ့စုံနေရအောင်ဟုတ်ပြီပြည့်စုံကဲကိုမင်းသားရဲ့စားပြကတော့ဝေးဝါးဖြစ်တဲ့အတွက်ဘွားထစ်စားပြပါနော်59ပါအပြက်နိုင်မှာလိမ့်နှကောင်ကိုထွန်းနိုင်ဝင်ရတာပွဲပြီးအောင်စောင့်ကြည့်ပါဘူး
高嘛嘞，十奶嘛，喏，过去都蛮来了的，喏，十奶嘛的。OK， 姑娘们，十奶嘛，高嘛嘞，过去三百点了，这个。这边奶嘛的。这边奶嘛呗，江西边那边，那要的不一边那奶话贵，那三阿妈都买。大米呢，就那当江红带回来买的喏。米瓜皮，搞嘛的，昂的，哎，奶皮在那过去都昂的多。阿妈，干嘛他们这段要二年出来，买过来要回去咯？平平表里边要，好个大票，你那屋里了，好个吧？真的，身边都准备了没？米花米高嘛的，高嘛的，关键那昆明那些可能有三万来交下一边咯，南澳这段一边咯，这个假如。工作一直都干，他做地道的朋友，哪里看我搞嘛的，难熬吧别。米花的米，搞嘛的，烂奶嘛喏，你懂个，光里头，光铁头，阿妈这段喏烂奶嘛别喏，阿妈讲说阿姐讲的来了，给高龙那边喏烂奶铁段个，我问那些你来面对的单位喏，阿妈管呢。ที่ไปงานเป็นเนี่ยจำมาคุณแม่ได้ยึดตัดเส้นนี่ก่อนเรื่องตัดเส้นนี่ว่าจะจุดดูไปเท่าเนาะอะไรมูที่ทำมาย่าวจวบคักเคเลยแบบผู้ประกาศเลยว่าพี่เว้ยเนาะเจ้าเสียเนี่ยแม่ได้ที่ประกาศเลยกว่าที่น่าเอาเลยไอ้เราแม่เบี้ยกันไล่ละเจ้าเสียก็มาเนาะกว่าที่อาเป็นเนี่ยเขาแกกูอยากจะทุ่งเจ้าเสียคนนั้นเป็นมาคนไหนคนนั้นตายเยอะเขาแกตั้งบ่อยคนนั้นเป็นเพื่อเจ้าเสียชงมาไปสร้างอำนาจโตมันเปลี่ยนวันไหนมาไปเอามาดิ搞嘛的，国民大衣，哎，奶嘛？明天一讲嘛，讲出来搞嘛，你先的，反正明天一讲。新疆，啊，新疆现在不嘛？新疆现在地价都冇给他，五几百，他一家买要看的去了，好个贵州那村子。给国民大衣三百个咯，白龙多啊，皮的多，瓜皮多三百八，奶，一百。嘿嘿嘿，冇了面嘛，看你呀啦，好白贵。给瓜皮也三百个咯。国民大爷本来那么老包啊，撇着转来哎吧，我这都哦，玩奶嘛别 ，sorry 吧别，玩奶嘛，你不都讲了，既然没不会说的，啥别个，好嘛的，我这啥别个说白炒皮的老包啊，撇着转转奶撇在一边咯，来点咯，慢他们再转一边，我转奶嘛别，谁这个招些好的古毛面，古毛面所以，给。高阿姨呀，高嘛，那国民大姨，江苏都干完了呗，喏。江苏太，江苏那边多阿比多，没有别个，三百单阿姨就挂了呗，奶奶。我叫你那老快别个没有么子嘞，不过内部路。我叫你，我得我叫你看一下你呀，你阿姨吧。那也嘞，那也嘞，就那。那多吧别，江苏也三百吧。多，多那嘛别。打路嘞。打路干啥嘛？不要这么。打路干啥嘛？不这么阿便宜，好给吧？故意喏。啊，那泸州弄垮了。难追吧？后面那一路三百八的。我这三百怎么办？我这阿弟我这一直没摘的，好给吧？别，我走路去嘛呗，没事别长来吧？喏。啊，现在你也长不一样嘛？我这一家。比吧比。高嘛嘞，昂嘞，对，奶嘛别，就管水井路了，好个，阿边的贵，广东好个吧别，对，奶嘛别那个，高嘛嘞，国民大衣，江西啊，朝哪来高的了喏，对，奶对吧别，我苏木易都是高贵，苗都高嘛贵喏。你说雷啥了？对家没对表？雷啥了？我昨天那包包手机嘛。雷啥可是包包？好的，光明开，你要是光东子股新股嘛，对喏。给。
အောင်လေးရဲ့အောင်လေးရဲ့ကန့်ချင်းကတော့ခြေထောက်နဲ့ပိုင်းတဲ့ထိပါဖြစ်တဲ့အတွက်လက်တွဲဖြစ်သွားပြီနော်ကွန်မန်တာကြီးတို့အမှတ်တက်သွားပြီလက်တွဲပါကိုသားကြီးဆက်ရှိတယ်ဟုတ်ကဲ့ပါကိုကြီးတွဲလက်ပါမိကန်ကောင်းနေကွာထစ်တို့စားပြပါအစောကလိုက်လွတ်မြောက်ဘူးဟုတ်တယ်ကိုကြီးအခုကနည်းနည်းလေးအဆင်ဖြစ်အဆင်ပြန်ပြေသွားတယ်ကိုကြီးအပေးနေပါရဲ့ဟုတ်ကဲ့ပါဗျာဆရာလေးတောင်ပွဲခတ်ပြီလားဟုတ်တယ်ចောင်းဆရာနဲ့ပြန်လာပွဲခတ်ပြီးသွားပါဗျာโอเคကွာထစ်ရဲ့ပြင်းထန်လာတဲ့ဝင်းပါဝါတလုံးတော့ကိုမင်းသားကြီးဘယ်လိုင်းမှာထပ်မံပါဝါဖြစ်တဲ့အတွက်ဟုတ်လက်ဖြစ်သွားပြီနော်ကွာထစ်တို့အောင်လေးတို့ကတော့ထမင်းစားလက်မှတ်ရပါပြီနော်ဟုတ်လက်ပါဗျာဒီမလေးကကိုကြီးအတားချေကွေးနေတော့ပေါ်လာနေတယ်ကောထောက်တယ်ကြီးဟုတ်ကဲ့ပါကိုကြီးပင်လာနေတဲ့လေရရယ်ကိုတက်မို့အောင်ဒါရဲသူတို့တည်တာတွဲဆိုင်နေပြီနော်ကျွန်တော်တို့ကရုံးဖွင့်လာတယ်ကွာထစ်တကယ်ကောင်းတယ်ဟုတ်တယ်ကောင်အောင်လေးကိုမိုက်ဟုတ်ကဲ့ကိုရနိုင်ကိုမင်းသားကြီးလည်းကောင်းပါတယ်နော်ရုံးဖွင့်လာရမယ်ရုံးဖွင့်လာဟုတ်ပါရုံးဖွင့်လာမယ်ရုံးဖွင့်လာရမယ်ကဲဟုတ်လက်ပါဗျာနော်ကွာထစ်တို့စားပစ်ပါဟုတ်လက်ပါခုကဘယ်ဘာလို့ဒီဘယ်ခွင့်နေတာလဲကွာထည့်မာယာဖြုတ်ချင်းလေးကတော့ပိုက်ထောက်ပြီးတော့ကြမလို့ねဒီဘက်ကိုပြန်ကြွားရတယ်เนาะမဟုတ်ရင်တော့သူတို့ point တက်မှာအခုတော့လက်ဟုတ်ပါចောင်းဆရာစားပြက်ပါ pro ရက်လွင့်တယ်စားပြက်တွေရက်ဆက်တယ်ဟုတ်တယ်ကိုအောင်နိုင်သူကြီးတောင်းပါကောင်းပါလေဟုတ်လက်ပါကိုတန်းထွေးငယ်ကောင်ကြီးဟုတ်ကဲ့ပါကိုကြီးစောင့်ကြည့်ရမယ်တော့ဒါတည်းပြောမရပါဘူးအောင်လေးကိုချီချူးရယ်အားထက်ကိုလေးစားရယ်ဟုတ်ကဲ့ပါဟုတ်လက်ပါကောင်းပါလေကိုမင်းသားကြီးလက်ဟုတ်ပါဗျာနော်ကိုမင်းသားရဲ့ခရိုရဲ့တကယ်အပပြင်းထန်တယ်နော်သူ့ရဲ့ခရိုရဲ့တကယ်တိုက်ရတယ်လေရိုက်တာလက်ဟုတ်ပါအလဲပန်းဟုတ်ဖြစ်သွားပြီနော်ကွာထည့်အောင်လေးနဲ့နည်းနည်းနားလည်မှုဘဲသွားတာတစ်ဆင့်ចောင်းဆရာတို့မင်းသားကြီးတို့ကတော့အမှတ်တက်သွားပြီနော်အလဲပန်းဟုတ်ပါမော်လင်းနဲ့မမဟုတ်ဘူးကိုကြီးရန်ကုန်ပါကိုကြီးတော့ပါလေရှင်းထောင်းလိုက်ရရက်ဆက်ဟုတ်အလဲပန်းပါဘယ်လာရင်ပြောပြီးဖက်နောက်ကိုဖင်ခုမထိုင်ပါနဲ့အကောင်အတိုင်းပါပဲဦးစင်းကြီးဟုတ်အလဲပန်းပါဟုတ်တယ်ပြန်လွမ်းနိုင်ပါတယ်15မှတ်3မှတ်နဲ့ကဲကွာထီရဲ့စာပေကတော့တလုံးထပ်မပေါဝါဖြစ်တဲ့အတွက် point 11ဖြစ်သွားပြီနော်ကွာထီတို့အောင်လေးတို့ danger အမှတ်ရပါရဲ့နော်ကဲ line ပေါ်ကြည့်ရှုရဝါဒနာချင်နေလဲမြင်တွေ့ရတဲ့အတိုင်းပါပဲနော်ကိုပိုင်ကျိုးအပေးနေဟုတ်ကဲ့ပါအကူကြီးဟုတ်တယ်အဲ့ဒီကဘယ်လေးကြီးအလုပ်လုပ်နေလဲ11 point ပါကဲလမ်းပေါ်ကြည့်ရှုရဝါဒနာချင်ညီကိုလည်းဒီပွဲလေးကိုတော့ကြည့်လို့အဆင်ပြေမယ်ထင်တယ်ဗျာနော်ဘာလို့လဲဆိုတော့ကျွန်တော်လည်းဒီမှာ line မထစ် line မကြပါနဲ့တခြားလေးတင်ဆက်ပေးနေရဖြစ်တဲ့အတွက်ဝါသနာရှင်ကြီးလည်းဒီနဲ့နဲ့တက်မယ်လို့အထင်ပါပဲဒီမှာအလုပ်အားပေးရနောက်ဆုံးတော့ only ခွဲလိုက်ဟုတ်ကဲ့ကိုပိုင်ကြီး point 11ပါဗျာနော်ကိုအထစ်တို့စားပြစ်ပါမိသွားပြီမိမိသွားပြီဟုတ်လားပါပါကောင်းပါလေကွာထီကတော့ကိုမင်းသားရဲ့ခရိုကန်ချင်းကိုဆယ်ပြီးတော့ပြန်ထောင်ပြီးတော့15မှတ်17မှတ်နဲ့အဆုံးတက်လိုက်တယ်ဗျာနော်ကဲနောက်ထပ်ပွဲတွေထပ်ချိပါသေးတယ်ဗျာနော်တရားသုံးသူမှာအပင်းနေတယ်ဟုတ်ကဲ့ပဲဘာလို့မှရှုံးမိခင်းတာနှစ်လီရလိုက်တယ်တစ်ဆက်ဟုတ်လားကိုမင်းပေါ်လာတော့အားထက်ပါလားရှုံးချင်းဆိုင်လေးကြုံလေရှုံးမိတယ်ဒီကောင်နဲ့တော့ယူတာမရဘူးနှစ်လီလေးလိုက်ချလိုက်ပြီနော်လိုက်ချလိုက်ပြီနော်ဘာလို့လဲကြောက်စင်မလေးရှားအပင်း